Hello, Alawimingla Bashi. Today, the vlog liyaro, the vision book, dream book lo kore, the dream book lo de pongsan li di, pilu shi yin, dream book ka palu miuri, chuji zu shi le, palu ri phi la le, sura ha, gu di diya di vlog li, ma pia pia da ma phi pa re. Di diya di dream book, vision book lo la ke ra bo no, di na ma miya da ima da ro. Di diya 2023, dream book li bo no. Dream book ka di na taong, นะสัตว์ตรงนิสารวาลงเข้าดาตะเกเลยดีณท้องนิสัตว์ตรงนึกกုံเนาะดีดรีมบุ๊กเนี่ยกัดท่าได้อย่างมันตะเมียกုံตรงอ่ะดีๆตัวตะเกผิดลาเลยป่ะเนาะอะไรจังไม่รู้ตะชาตุริโอแลลงรู้อยากเอานี่ไม่กုံเงินป่ะเนาะดีนิดติอะตัวกูลงรู้อยากดีๆที่บล็อกนี้โอนี่แชร์ไว้ลงไปเลยได้ผิดป่ะแกอ่อดรีมบุ๊กสุดาบลูไม่รู้แลดรีมบุ๊กมาบลูรีลงรู้อยากเลยป่ะเนาะดีๆก็ตะเกโห จ้วยเฉินเส้นเนาะบ่ฮอดไปมั้ยดิดาตะตะหลอกหมัดตะหลอกนี่บ่ดาลุจี้ได้หานี่ซอรอตะแกโลดีเดมาดิเปียวได้เดมาอำมาป่าวาดาเป้เพียๆตะคู่กูลั้วฉ่อวาดาโลอสินปีดาโลชิยเลยน้าเลยไปโตเป็ดตะไอ้คันมาเนาะแกอะรอกูปฐมะซงนี่เนี่ยดินี้2023มาลุคเคเดดรีมบุ๊กนี่เดมาบาดิปี้วาบิเลยดิดรีมบุ๊ก โอเคเนี่ยดิ2023มาลุคเคเดหามาอู้2ซုံးอ่ะเปลี่ยนจิตเลยรู้สิงไปหาเนี่ยอ่ะเมียโกไอ้แม่ดิตะเกเพิดลาเลยสรอกูอิงซုံးดิดิเปียวๆมาเพิดไปปรมาซုံးပြောจินน่ะก็ดรีมบุ๊กสรเลยเจ้าอย่างป่ะเนาะดรีมบุ๊กสรอ่ะวิชั่นบุ๊กหลุเลยขอจ้าเลยป่ะเนาะดิแมนิเฟสต์หลุดอ่ะป่ะเนาะดิยูนิเวิร์สโกโกโลเจเนฮาวต้องน่ะป่ะตะเนี่ยอ่ะเพิ่นป่ะเนาะถ้าเกิดอลวยนี้เนี่ยเปียวอ่ะป่ะเมียนมามาสรุษิง
and up, Jimmy Lucian, along at the gay pillars, Rehago, the near PND, Vision Boglima, Bumpo, Viro Lodavano, the Choria, and Nimulo Shiba, the manifest loda, what are manifest loda, she, Miaverano, manifesting loda, Jar, Tajaro, a good pitching at Yali, Ragadi. 2024 မှာ ကိုယ် ဘာ ဖြစ် ရမယ် 2023 မှာ ဘာ ဖြစ် ရမယ် ဆိုတော့ ကို တကယ် ဖြစ် ချင် တယ် ကို တကယ် ဆန္ဒ ရှိ တဲ့ အရာ လေး ကို ဒါ ပုံ လေး ထုတ် လိုက် တယ် ထုတ် ပြီး တော့ ကို မျက်စိ ရှိ မှာ မြင် နေ ရ မယ် နေရာ လေး ပေါ့ နော် အဲ့ ရာ နားမှာ ဖြစ် ဖြစ် ဒါ ဒီလို မျိုး book လေး နဲ့ ကတ် ထား လိုက် တယ် ဒါ ဆို ရင် ဒါ က ရိုးရိုး ကတ်တူပြာ နဲ့ ကတ် ထား လိုက် တာ ပေါ့ နော် ဒီ နှစ် တော့ တေချာ လေး လုပ်ဖို့ အတွက် ကို ဒီလို book လေး ဝင်ထား တယ် အဲ့တော့ ပြီးတော့ ပုံ လေး ကြီး လည်း လိုချင်တာ လေး ထုတ်ထား တယ် ပေါ့ နော် အဲ့တော့ပြောချင်တာကတော့ဒီကိုယ့်အိမ်မက်လေးတွေကဒီလိုမျိုးကတ်ထားတဲ့ဟာကိုနေ့စဉ်ကြည့်ခြင်းအဖြစ်ပေါ့နော်ကိုယ့်ရဲ့ဆန္ဒကလည်းပုံရပြင်းပြလာတယ်တကယ်လဲဟိုကိုလိုချင်တဲ့အရာကစိတ်ဆန္ဒပြင်းပြမှာရတာဟုတ်ပေါ့နော်အဲ့တော့ဒီပုံလေးတွေအများကြည့်နေတော့အောင်ငါဒါလေးရနေပြီငါစိတ်ထဲမှာငါဒါလေးရသွားပြီဆိုရယ်စိတ်ခံစားချက်ဒီဆန္ဒလေးကြောင့်ပေါ့နော်တကယ်ဖြစ်လာတယ်လို့ဒါကတော့ယုံကြည်တယ်အာဒါမဲ့ကံပေါ့နော်လူဆိုတာကအလုံးလုံးမှကံဆိုတာအလုံးပဲပေါ့နော်အလုံးလုံးမှပဲဖြစ်မှာဒီတိုင်းထိုင်နေလို့ကတော့အဲဘလောက်ပဲ manifest လို့လို့ဘလောက်ပဲ dream ပုံကြီးလို့လို့ဖြစ်လာမှာတော့မဟုတ်ဘူးပေါ့နော်ဒါကတော့အထောက်ကူပြုတဲ့အာအထောက်ကူပြုတဲ့သဘောတစ်ခုပဲပေါ့နော်ဟိုဒါကြီးလုံးလို့လုံးဝဖြစ်လာမယ်လို့တော့ဒီဒီအမှမခံဘူးဒါပေမဲ့ကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့ဒီစိတ်ဆန္ဒပြင်းပြလို့ရှိရင်တော့အရာအလုံးကအိမ်မက်တိုင်းကအကုန်လုံးဖြစ်လာတယ်ဆိုတဲ့ဟာတော့လုံးဝယုံကြည်ရပေါ့နော်ဆိုတော့အဲ့တော့ဒီတိရဲ့ဒီ2023 dream book လေးမှာဘာတွေပါပြီးတော့ဒီတကယ်ဖြစ်လာတာဘာတွေတကယ်ဖြစ်လာတာလဲဆိုတော့ပြပေးမယ်ပေါ့နော်လောလောဆယ်ပုံမှန်ဆိုရင်တော့ဒါကဒီလိုမျိုးကိုယ့်ရဲ့ dream တွေကိုယ့်ရဲ့အာရည်မှန်းချက်တွေကိုဖြစ်ချင်တဲ့ဟာတွေသူများနဲ့တိတ်ပြီးတော့ sharing လုပ်လို့မရှိဘူးပေါ့နော်ဘာလို့လဲဆိုတော့တကယ်မဖြစ်လာမှကြောက်လို့ပေါ့နော်ကိုကပြပြလိုက်ပြီးတော့တကယ်မဖြစ်လာရင်ဘယ်လိုလုပ်မလဲဆိုပြီးတော့အဲ့ကြောင့်မလို့ဒီဟာလေးတော့မှဒါကအကုန်လုံးပြည့်သွားတော့ဒီ vlog လေးလို့ဖြစ်တာပေါ့နော်ပုံမှန်ဆိုရင်တော့လုတ်ဖြစ်မှာမဟုတ်ဘူးအဲ့တော့သူများရေလည်းတခြားသူတွေလည်းတရားလိုမျိုးဒါလိုက်လုတ်ရှင်တဲ့လူတွေရှိလို့ရှိရင်ဒီလိုဟာလေးတွေလုတ်လို့ရအောင်ဒါကအခုတော့ဒီတစ်ခါတော့ sharing လုတ်ပေးလိုက်မယ်ပေါ့နော်အာဒီမှာကင်မရာပုံလေးမှာတရား Sony A6400 ကိုဒီနေ့မှဝင်နိုင်ခဲ့ရပေါ့နော်အာဒါဖုန်းဝယ်ဖို့လုတ်တယ်ပေါ့နော်အစကတော့ဒီ 13 Pro Max လောက်ပဲဝယ်ဖို့လုတ်ပြီးမယ်တကယ်တမ်းကျတော့အခု 14 Pro Max 15 Pro Max ဒီအန္တရာရခဲ့တယ်ဒီတော့ဒါတွေကတော့ပြီးတော့ 100k ပေါ့နော်ဒါရဲ့ဒီ page လေးကို 100k ပြည့်ရှင်တယ်အခုဒါက 99.6 လောက်ဖြစ်နေပြီဆိုတော့အာဒီနေ့ဒါမှမဟုတ်ရင်မနက်ဖြန်တွင်မှာ 100k လုံးကပြည့်ဖို့အတွက်ကတော့တေချာသွားပြီပေါ့နော်ဒီဟာကတော့ဒါရဲ့ဒီ page တွက်ကိုမန်းချက်လေးပေါ့နော်ပြီးတော့ weight shot ဒါ15ပေါင်လောက်ကျသွားတယ်အဲ့တော့ဟိုတိတ်ပြီးတော့ဖိုင်ယာမဟုတ်ပူတယ်ပုံလေးကတ်ထားလိုက်ပြီမယ်တကယ်အဲတရားစီကိုလီယိုလေးရောက်လာခဲ့ပါတယ်
ပြီးတော့ own property in shan state ဆိုတဲ့ဟာမှာလည်းဒါရှမ်းပြည်မှာမျိုးကသေးတယ်ဝယ်တာအာဝယ်နိုင်ခဲ့ရပါတော့ဒီတည့်ရ2023 train book ကအကုန်လုံးနှီးပါးကိုဖြစ်ခဲ့တယ်လို့ပြောပါပေါ့နော်ဥမာအဒီမှာတော့ဒီမှာ APS တွေထွက်အောင်လုပ်မယ် workout တွေလုပ်မယ်လို့လုပ်ထားပြီးမဲ့အဲ့လိုကြီး workout တော့လုပ်ဖြစ်တယ်ချင်းလည်းတော့ဖြစ်တယ်ဒါပေမဲ့ဟို APS မထွက်ရင်တော့မှအဝေးကြရတယ်အပေါင်းချိန်တွေလည်းကြောက်သွားတယ်15ပေါင်လောက်ကြောက်သွားတယ်အဲ့လိုအနေထားကျင်းနေရတဲ့အနေထားတခုတော့ရောက်တာပါနော်ကဲတော့ဒါနဲ့အတူတူဒီ2024မှာသရရဲ့အိမ်မက်တရားပါရရှိမလဲအဲပြီးလို့ရှိရင် 2024 မှာတကယ်ကောဖြစ်လာမလားပေါ့နော်အခု dream book လေးအတူတူလုပ်ပြီးတော့ဒီ2024 December ကျလို့ရှိရင်ပြန်ပြီးတော့တိုက်ကြည့်ကြမယ်တခြားသူတွေလည်းဒီ vlog လေးကြည့်ပြီးတော့ dream book လေးလည်းလုပ်ချင်တယ်ဆိုလို့ရှိရင်အတူလိုက်လုပ်လို့ရတယ်ဒါမျိုး book လေးတစ်ချက်ဆိုရင်1000ပါပဲပေးရတယ်ပေါ့နော်တကယ်လို့မဝယ်ချင်တယ်ဒါကဒါစက်ကူပြာကွန်ပျူတာပူတာစက်ကူပြာလေးကိုဒါယူပြီးလောက်ခိုင်းပေါ့နော်အဲ့တော့ငွေပုံကြီးကြလည်းအဲ့လောက်ကြီးလုပ်စရာမလိုဘူးပြီးလို့ရှိရင်ဒီလိုပုံလေးတွေထုတ်ဖို့အဆင်မပြေဘူးဆိုလို့ရှိရင်လည်းစက်ကူကတူပြာလေးတွေမှာကိုကြိုက်တဲ့ dream လေးတွေကိုကိုတကယ်ဖြစ်ချင်တဲ့ကိုဆန္ဒပြင်ပြတဲ့ dream လေးတွေကိုဘောပင်လေးနဲ့ပြပြဆော့ပင်လေးနဲ့ပြပြရေးပြီးကတ်ထားလို့ရတယ်ပေါ့နော်ဒါတော့ let's get started မိပြသွားတော့နည်းနည်းလေးမှောင်သွားတယ် so let's get started မိပြသွားတော့နည်းနည်းလေးမှောင်သွားတယ်ဆိုတော့ဒါလေးစဖောက်ပါမယ်ဒီလုံငယ်တဲ့နှစ်ကဒီလိုပုတ်လေးနဲ့လုတ်ချင်နေမှာပြဿနာနှစ်မျိုးတာလေရှိတယ်မျိုးကိုက DIY လုပ်ရတာဒါကြိုက်တော့အာ DIY နေပဲလုပ်ဒီနှစ်တော့တေချာလေးလုပ်မယ်ဆိုပြီးတော့ပုတ်လေးမှာဖြစ်တယ်ဒီလိုဒါမျိုးလုတ်ချင်လို့ရှိရင်ဒါမှာတဲ့ online shop ကို comment မှာ mention ပေးပြမယ်ပထမဆုံးသထားကဒီ digital nomad လို့ခေါ်တဲ့ဒီ digital online marketing တွေ digital marketing တွေအဲ့လိုမျိုးအလုပ်တွေကိုခီးတွေသွားပြီးတော့ကဘာပတ်ပြီးတော့ online ကနေတဆင်အလုပ်တွေလုပ်ချင်တယ်အဲ့ဒါကြောင့်ဒါလေးအရင်ကတ်ထားလိုက်တယ်ပြီးလို့ရှိရင် Facebook နဲ့ YouTube ကနေ monetization ရတဲ့ဝင်ငွေတွေပေါ့နော်မြန်မာနိုင်ငံမှာနေတဲ့အခါကျတော့အရန်ဒီရတဲ့ဝင်ငွေအရန်နေတယ်ပေါ့နော်အဲ့ဒါကြောင့်နောက်နှစ်မှာပို့ပြီးရအောင်လို့ဒါစူးစမ်းဖို့အတွက်ကိုဒါလေးကိုကတ်ထားလိုက်တယ်နောက်တစ်ခုကတော့တရာဆောက်နေတဲ့အိမ်လေးကိုမြင်ပြီးရှင်တာပေါ့နော်ပြီးတော့တရာတို့ရဲ့အကြီးမားဆုံး dream ဖြစ်တဲ့ကဘာပတ်တဲ့အိမ်မှာပေါ့နော်ခီးတွေအများကြီးတွားမယ်ကဘာပတ်မယ်အဲနောက်တစ်ခုကတော့ပတ်စံတွေအများရရှင်တဲ့အကုန်လုံးရဲ့ဆန္ဒတွေမှာလည်းပါမယ်ထင်တယ်ပတ်စံတွေအများကြီးရှာရှင်တဲ့ပတ်စံရှာတာထပ်ပို့ပြီးတော့ရှာတဲ့ဝင်ငွေကိုပို့ပြီးတော့စုရှင်တယ်ပေါ့နော်အဲနောက်တစ်ခုကရေခဲတောင်တွေရှိတဲ့ဒီဟီမလီးယားမှာတွားနေရှင်တာပေါ့နော်အဲ့ဒါလေးကလည်းဒီနေ့အိမ်မထဲမှာပါတယ်ဆိုတော့တပ်ပုံလေးထုတ်ပြီးကတ်ဖြစ်ပါတယ်အဲနောက်တစ်ကလေးတွေကတော့တရားရဲ့ဒါ3နှစ်တော်လကောင်း5နှစ်တော်လကောင်းကြာနိုင်တဲ့ long term plan လေးတွေဆိုတော့လောလောဆယ်မှာတော့ secret လေးလုပ်ပြီးတော့အမြန်ဆုံးပြည့်ခဲ့ရင်တော့တရားနောက်ထပ် vision book plan လေးနဲ့2024 December မှာပြန်လာခဲ့ပါမယ်။ဒီနှစ်မှာတရားဘာလုပ်လဲဆိုတော့ဒီကောင်ပေါ့နော်။ဒါကတော့ဒီ crystal water ကထုတ်တဲ့ဒီဘယ်လိုပြောရမလဲ manifest water manifest လောက်တာပေါ့နော်။ဒါဒီ crystal water ရေပလင်းလေးနဲ့ဒါက cancer ရာသီဘဝဆိုတော့တရားရဲ့တရားရဲ့အဆောင်ကြောင့်လေ rose quartz ပေါ့နော် rose quartz နဲ့ဒါလေးကိုမနေ့ကဆိုလို့ရှိရင်လာပညာဆိုတော့ဒါလာရောက်ခံပြီးတော့ဒီထဲမှာအရေတက်လေးထည့်ပြီးတော့ဒါ manifest လုပ်တဲ့အပြီးတော့ဒီရေကိုတောက်တယ်ပေါ့နော်တချို့တွေကကြတော့ဒီ manifest လုပ်တာတော့ဒီဘာလို့ပြောရမလဲအ law of attraction ပေါ့နော်ဒီနီလန်းနေကိုမသိရတဲ့တွေဆိုရင်တော့နည်းနည်းလေး crazy ဖြစ်တယ်လို့ယူတယ်လို့ထင်ရင်လည်းထင်မယ်ပေါ့လေဘာလို့ဆိုတော့ကိုယ်တိုင်လည်းကြုံမှုတယ်တချို့ဒါမျိုးတွေမသိရလူတွေဆိုလို့ရှိရင်မြင်ဟာဘာကြီးလုပ်နေရလဲဘာကြီးမှလည်းမသိဘူးပေါ့နော်ဒီဟာရဲ့ဘာလို့မှလဲပေါ့နော်အဲ့မျိုးပြောရလူလည်းရှိတယ်ဒါပေမဲ့ဒါကတော့ဒါဟိုဒီဟာကြီးကိုအားဆိုင်ပြီးတော့လုံးဝပဲလို့လည်းမပြောဘူးเนาะဒါတရားဒီဟာကြီးလုတ်ခဲလုတ်လို့အဲဒီလိုလေးတွေတော့ဖြစ်တယ်ဆိုတဲ့ဟာလေးကိုဒါက sharing လုပ်ပေးတာပါအဲပြီးလို့ရှိရင်အိမ်မက်တွေအဲဆိုတာကလည်းကိုကလက်မလျှော့မချင်အဲမဖြစ်ဘူးဆိုတာဘယ်တော့မှမရှိဘူးเนาะဘလောက်ပဲအိမ်မက်တွေကြီးကြီးဒီနေ့တော့ဖြစ်လာမယ်ဆိုတာတော့ဒါယုံကြည်တယ်အဲတော့ဒီ manifest လုပ်တာတွေ law of attraction ဆိုတာလည်းတကယ်ကိုယ့်ရဲ့ယုံကြည်မှုကိုယ့်ရဲ့စိတ်အားထက်သန်မှုပုံမှာမူတည်တယ်ပြီးတော့ can ဆိုတာအလုပ်ပေါ့เนาะအလုပ်ဆိုတော့အလုပ်လုပ်မှပဲအဲကံကောင်းရှင်ရဲ့အလုပ်မများလုပ်ပေါ့နော်အလုပ်မများလုပ်ဆိုတဲ့ဟာကအလုပ်ကို work hack လုပ်ခိုင်းတာတော့မဟုတ်ပါဘူးဒါဘယ်လိုနားမလည်မလဲတော့မသိဘူးပဲဒါခင်ထားတာကအလုပ်လုပ်နေပြီး
ကိုဘာမှမလုပ်ပဲထိုင်နေရင်တော့အမ်ဘယ်ရမှာရလာမှာမဟုတ်ဘူးကောနော်အဲ့တော့အိမ်မက်ဒီမက်ချင်တယ်အိမ်အိမ်မက်ဒီအကောင့်ထဲပို့ချင်တယ်ဆိုလို့ရှိရင်တော့အမ်ကိုကလုပ်နေမှရမယ်ပေါ့နော်အမြဲတမ်းလုပ်နေမှရမယ်အမြဲတမ်းလုပ်နေမှရမယ်ထိုင်လို့မရဘူးကောနော်ဒီဦးလေးတွေကကြတော့ဒါခရစ်စတော်ဝါဒမြန်မာနေမှလို့ရတယ်ဒါကတရားဘူးရေရတောက်လိုက်ပြီဆိုရင်မရှိဘူးကောနော်ဒီမှာဒါကအမျိုး
ဒီဟိုဘက်ရှိပြောနိုင်ငံသားမှာတော့ဒီခရစ်စတော်ဝါတာရဲ့အများကြီးရှိတယ်ဒါဒီနှစ်မှာတလားဒါဟိုတုံးပြတာပေါ့နော်ဒါလေးကိုတော့လိုချင်နေတာတော်တော်ကြာပြီဒါသူ့ရာဒီဘွားနဲ့သူဟိုဟာရှိရောနော်အဆောင်ကြောက်လေးရှိရဒါကတော့ဒါ ဖေ့စ်ဘွက်မှာမြင်မိသလောက်ဟာလေးကိုတော့တည်ချင်လို့ရှင်ဒီပို့စီကိုမအောင်မှန်းတာထည့်ပေးထားမယ်ဒါလေးကတော့ဒါခရစ်စတော်ဝါတာမြန်မာကခရစ်စတယ်ပေါ်တယ်လေးပါကဲဟုတ်ဒီဒါလို့ပြသွားရတဲ့မှာဒီ ดรีมโบลท์โลดตาเนี่ยปะทะไปแล้วเนาะตะชู่เนี่ยจ้ะတော့ဒီပုံလေးတွေကလိုက်တာเนี่ยအိမ်မက်တွေကတကယ်အချင်းချင်းဝုန်းကနေဖြစ်လာတယ်လို့တချို့တွေကထင်ကြတယ်ပေါ့เนาะဒါတော့ဒါအထောက်အကူပြုတယ်အထောက်အကူပြုတာတတ်တတ်ပဲပေါ့เนาะအဓိကတော့ကိုလုံးမကိုရမအဓိကအလုံးလောက်ရမယ်ကိုစိတ်လေးကိုပိုစတစ် มายเซลฟ์พี่อ่ะบ่เนาะอะไรเจ้ามุโลดีหาลีนี่เนี่ยปะทะไปแล้วโกอ่ะอย่างงี้สิทธิ์แท้มาเต็มไปแล้วงาถ้าอยู่พี่อ่ะมั้ยเอ่อเตรียมมาไม่พี่งาผ่าผิดทวายไหนเลยอึมไม่ก้าวเนี่ยปะทะไปแล้วก็ ဟာဒီဟိုဟာသမားတွေကပို့ပြီးတော့ဆမမိုဟာစီယိုလိုဒီစပရစ်ချူရယ်သမားတွေကပို့ပြီးတော့နားလည်ပေါ့နော်အဲ့ဒီနဲ့ပတ်သက်ပြီးတော့လည်းတချို့လင့်လေးရှိရပေါ့နော်ရေးထားတာလေးအဲ့ဒါလေးကိုလည်းတခါဒီပို့စီယဲကွန်မန့်အောင်မှာထည့်ပေးထားမယ်ဒါတော့တခါဒါအဲ့တော့အကုန်လုံးပဲနှစ်သက်မှာကောင်းသောအတွေးတွေပေါ်စတစ်သင်ကင်းတွေပေါ်စတစ် ကောင်းသောအရာတွေပဲရောက်လာပြီးတော့ကောင်းခြင်းတွေပဲရောက်လာပြီးတော့အကုန်လုံးကိုယ့်ရဲ့အိမ်မက်တွေစိတ်ကူးတွေစံနာတွေအကုန်လုံးကိုပြည့်စုံပါစေလို့တရားအာဒီဖိုလီယာနေ့ဆုတောင်းပေးလိုက်ရပါတယ်ကဲအဲ့တော့ဒီ Dreambook Blog လေးကို 2024 ဒီဇင်ဘာမှာပြန်ပြီးတော့တွေ့ကြပါမယ်တတာကျေးဇူးပါ